လန်ဒန်မြို့ကပြန်တန်းလာတဲ့စင်ကာပူလေကြောင်းလိုင်းပိုင်လေယာဉ်ဒဇင်းဟာရာသီဥတုဆိုးဝါးမှုနဲ့ကြုံတွေ့ရလို့ဘန်ကောက်မြို့မှာရှိတဲ့သုဝနဘူမိလေစိတ်ကိုမနေ့ညနေကအရေးပေါ်ဆင်းသက်လိုက်ရပါတယ်။လေတိုက်နှုံပြင်းထန်ပြီးလေရင်တုန်ခါတာကြောင့်လေရင်ပေါ်လိုက်ပါလာတဲ့ခီးသည်တူတေဆုံးပြီး30ကျော်ဒဏ်ရာရသွားပါတယ်။လေရင်ပြန်တန်းလာချိန်မြမလေပိုင်နဲ့အနည်းမှာအမြင့်ကနေပေပောင်းများစွာရုတ်တရက်ပြုတ်ကျခဲ့တာပါ။ဒီလိုအခြေအနေမှာလေရင်မှုကခပတ်ပတ်ဖို့ကြိုတတိပေးထားတာမရှိသလိုလိုက်ပါလာတဲ့ခီးသည်တွေကလည်းလေရင်ပေါ်မှာသွားလာနေကြတယ်လို့ပြောပါတယ်။ဒီလိုအခြေအနေမှာလေရင်ပြန်တန်းရင်ရုတ်တရက်အောက်ပြုတ်ကြတဲ့အတွက်လေရင်မျက်နှာကျန်တဲ့တိုက်မိကြပြီးဒဏ်ရာရသွားကြတာပါစင်ကာပူလေကြောင်းလိုင်းရဲ့ထုတ်ပြန်ချက်အရလေရင်ဟာမေလ20ရက်နေ့ကလန်ဒန်မြို့ကနေစင်ကာပူနိုင်ငံကိုပြန်တန်းလာချိန်မှာရာသီဥတုဆိုးဝါးမှုနဲ့ကြုံတွေ့ခဲ့ရတယ်လို့ဆိုပါတယ်လေရင်ပေါ်မှာခီးသည်200ကျော်နဲ့ဝန်ထမ်း18ဦးလိုက်ပါလာပြီးဒဏ်ရာရသူအရေအတွက်ကိုတော့လေကြောင်းလိုင်းဘက်ကအတိမပြုသေးပါဘူးတေဆုံးသူရဲ့မိသားစုဝင်တွေအတွက်ဝမ်းနည်းကြောင်းလေကြောင်းလိုင်းကထုတ်ပြန်ထားပြီးဒဏ်ရာရသူတွေကိုထိုင်းရနာပိုင်တွေနဲ့ပူးပေါင်းပြီးလိုအပ်တဲ့ဆေးဝါးအကူအညီတွေပံ့ပိုးသွားမယ်လို့ဆိုပါတယ်